ကျမရဲ့ goal setting ကိုပြုလုပ်တဲ့နေရာမှာ smart goals နည်းလမ်းကိုအသုံးပြုထားပါတယ်။ဒီနည်းလမ်းကရိုးရှင်းပြီးတော့သုံးရတာလွယ်ကူတဲ့အတွက်အရန်ကိုအသုံးများတဲ့နည်းလမ်းတစ်ခုလည်းဖြစ်ပါတယ်။ခုဆိုရင်ကျမတို့က2023ကိုရောက်ဖို့အတွက်ရက်ပိုင်းပဲလိုပါတော့တယ်။ခုလာမယ့်နှစ်သစ်2023မှာကိုယ့်ရဲ့ရည်မှန်းချက်တွေအောင်မြင်ခြင်းနဲ့အရင်နှစ်ထပ်ပို့ပြီးတော့တိုးတက်ခြင်းနဲ့ကိုယ့်ဘဝကိုပြောင်းလဲခြင်းနဲ့ဆိုရင်တော့ကျမတို့ကဘဝမှာအရင်အရေးကြီးတဲ့ရည်မှန်းချက်တွေကိုခုတည်းကကြိုသတ်မှတ်ပြီးတော့ဒီသတ်မှတ်ထားတဲ့ရည်မှန်းချက်တွေကိုရရှိအောင်သင့်ချင်းစီဘယ်လိုလုပ်မလဲဆိုတာကိုခုခေတ်ကကြိုတင်ပြီးတော့ပြင်ဆင်သင့်ပါတယ်။ goals သတ်မှတ်ခြင်းကကျမတို့ဘဝမှာအောင်မြင်မှုအတွက်အရန်ကိုအရေးကြီးတယ်။အောင်မြင်တဲ့သူတိုင်းကလည်းသူတို့မှာကြိုတင်သတ်မှတ်ထားတဲ့ goals တွေရှိတယ်။ပြီးတော့အဲ့ဒီ goals တွေကိုရအောင်လို့စ조사ကြတယ်။အဲ့ဒါကြောင့်မလို့ကျမကိုယ်တိုင်လည်းအခုလိုမျိုးနှစ်ကုန်ကန်ဒီအချိန်မှာ holiday ကာလမှာတိတိကျကျအချိန်ယူပြီးတော့ခုလာမယ့်2023မှာကိုယ့်ရဲ့စီးပွားရေးကိုယ့်ရဲ့ဒီ family ပို့ပြီးတော့ကောင်းအောင်ပို့ပြီးတိုးတက်အောင်ဘယ်လိုမျိုးတွေလုပ်ရမလဲဆိုပြီးတော့ထိုင်ပြီးတော့ goals တွေကိုသတ်မှတ်တယ်။အဲ့တော့ကျမနဲ့အတူတူကျမ community ကမိတ်ဆွေတွေအနေနဲ့လည်းဒီလိုမျိုးကိုယ့်ဘဝကိုပြောင်းလဲသွားအောင်လို့လုပ်ပေးနိုင်တဲ့ goals တွေကိုသတ်မှတ်ခြင်းနဲ့ဆိုရင်အဲ့လိုမျိုးလုပ်လို့ရအောင်လို့ဒီနေ့ goals exercise ကိုအားလုံးနဲ့အတူတူမျှဝေလိုက်ပါတယ်။ကိုကအောင်မြင်ခြင်းပေမဲ့ကို့မှာတည်တည်ချာချာသတ်မှတ်ထားတဲ့ goals တွေ plans တွေမရှိလို့ရှိရင်အဲ့ဒီလူတယောက်ကကိုဖြစ်ချင်တဲ့ရည်မှန်းချက်ပန်းတိုင်ကိုရောက်ဖို့ဟာအချိန်တွေပိုပြီးပေးရမယ်။တက်မတ်ရောက်ဖို့ဟာပိုပြီးတော့အင်အားတွေစိုက်ထုတ်ရမယ်။ကျမကိုယ်တိုင်လည်းရင်တော့ဆိုရင်အဲ့လိုမျိုးသတ်မှတ်ထားတဲ့ goals တွေစနစ်တကျမရှိတဲ့အတွက်ကိုလုပ်တဲ့အရာတွေကမထိရောက်ဖဲဖြစ်ခဲ့တယ်။ကိုသွားချင်တဲ့လမ်းကိုဖြောင်မရောက်ဖဲနဲ့ချိန်တွေပိုပြီးကြာခဲ့တယ်။အဲ့ဒါကြောင့်မလို့အခုဒီ goals setting လုပ်တာကိုစပြီး practice လုပ်လိုက်တဲ့အချိန်ကနေစပြီးတော့ခုဆိုရင်ကျမပို့ပြီးတော့ကိုဖြစ်ချင်တာကိုတိတိကျကျနဲ့ကိုယ့်ရဲ့ရည်မှန်းချက်ကိုသတ်မှတ်နိုင်တယ်။အဲ့ဒီရည်မှန်းချက်ကိုသတ်မှတ်ပြီးသွားတဲ့အခါမှာရောက်ရှိအောင်စူးစမ်းဖို့ကလည်းပို့ပြီးတော့လွယ်ကူသွားတယ်။အဲ့ဒါကြောင့်မလို့ဒီနေ့ဗီဒီယိုမှာတော့ဒီလိုမျိုးရည်မှန်းချက်ပန်းတိုင်ကိုစနစ်တကျဘယ်လိုသတ်မှတ်မလဲဆိုတာနဲ့အဲ့ဒီရည်မှန်းချက်ပန်းတိုင်ကိုရရှိအောင်သင့်ချင်းစီ plan ဘယ်လိုဆွဲမလဲဆိုတာကိုဒီနေ့ဗီဒီယိုကနေလေ့လာလိုက်ကြအောင်နော်။ကျမရဲ့ goal setting ကိုပြုလုပ်တဲ့နေရာမှာ smart goals နည်းလမ်းကိုအသုံးပြုထားပါတယ်။ဒီနည်းလမ်းကရိုးရှင်းပြီးတော့သုံးရတာလွယ်ကူတဲ့အတွက်အရန်ကိုအသုံးများတဲ့နည်းလမ်းတစ်ခုလည်းဖြစ်ပါတယ်။ဒီ2023ခုနှစ်မှာကိုယ့်ရဲ့အနာဂတ်ကိုပြောင်းလဲခြင်းနဲ့ငွေကြေးနဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာဘုဒ္ဓတွေကိုတိုးပွားခြင်းနဲ့ကိုယ့်ရဲ့စုငွေကိုငွေကြေးဖောင်းပွားမှုရဲ့အန္တရာယ်ကနေမှကာကွယ်ခြင်းနဲ့အမေရိကန်နိုင်ငံက stock ရင်းနှီးမြှုပ်နှံမှုနဲ့အိမ်ချမ်းမြေရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေကိုအခြေခံကစပြီးနားလည်ခြင်းနဲ့ကိုယ်တိုင်နဲ့မိမိစုငွေကိုစနစ်တကျစီမံခန့်ခွဲတတ်ခြင်းနဲ့ဆိုရင်ဒီလာမယ့် January 14 ရက်နေ့မှာဖွင့်လှစ်မယ် Grow and Win online learning မှာ stock ရင်းနှီးမြှုပ်နှံမှုသင်တန်းနဲ့အိမ်ချမ်းမြေရင်းနှီးမြှုပ်နှံမှုသင်တန်းတွေကိုစတင်စီးပေးသွင်းနိုင်ပါပြီ။မိမိဝါသနာပါတဲ့သင်တန်းတစ်ခုကိုပဲရွေးပြီးတက်သင်တန်းနှစ်ခုလုံးကိုပဲတက် New Year discount အနေနဲ့သင်တန်းသားသင်တန်းသူတိုင်းကို 20% discount ပေးနေပါတယ်။သင်ခန်းစာတွေကဗီဒီယိုသင်ခန်းစာတွေဖြစ်တဲ့အပြင်အပတ်စဉ်သင်ခန်းစာတွေဆွေးနွေးဖို့နဲ့သိချင်တာတွေမေးဖို့ Zoom meetings တွေလည်းစီစဉ်ထားပါတယ်။မမေ့နဲ့နော်သင်ခန်းစာမှာ January 14ဒီ smart goals ရဲ့ smart ဆိုတဲ့ word မှာအဓိပ္ပာယ်ရှိတယ်။ပထမဆုံးစလုံးက S သူကကြတော့ specific ဖြစ်ရမယ်။ကိုကရည်မှန်းချက်ကိုသတ်မှတ်တဲ့အခါမှာတိကျသေးချာမှုရှိရမယ်။နောက်ဒုတိယစလုံးကကြတော့ M measurable ကိုက goals ကိုသတ်မှတ်ပြီးတော့အဲ့ဒီ goals ကိုကိုယ့်ရဲ့တိုးတက်မှုကိုတိုင်းတာနိုင်ရမယ်။နံပါတ်3အချက်ကကြတော့ actionable goals သတ်မှတ်ပြီးသွားလို့ရှိရင်
သူ့ကိုရောက်ရှိအောင်လို့ကိုယ့်ဘက်ကလှုပ်ဆောင်ချက်တွေလုပ်ဖို့လိုတယ်အဲ့ဒါကြောင့်မလို့ action ဆိုတာအမြဲတမ်းတွဲပေးရမယ်နံပါတ်4ကကြတော့ realistic ကိုကစိတ်ကူးအိမ်မက်တွေတော့ရှိပါတယ်အောင်မြင်ချင်ပါတယ်ဒါပေမဲ့ကိုမရောက်နိုင်တဲ့ဟာ realistic မဖြစ်ဘဲနဲ့စိတ်ကူးတက်တက်ဆိုလို့ရှင်လဲမရဘူးအဲ့တော့ကိုလုံနိုင်တဲ့တိုင်းတာတစ်ခုထိပဲဖြစ်ရမယ်နောက်ဆုံးတစ်ချက်ကကြတော့ time bound ထိပါအဲ့တော့ကိုက goals တော့သတ်မှတ်တယ်ဒါပေမဲ့သူ့ကိုရရှိဖို့အတွက်အချိန်မသတ်မှတ်ထားဘူးချမ်းသာခြင်းနဲ့ဘယ်အချိန်မှချမ်းသာခြင်းလဲဆိုတာမသိလို့ရှိရင်ကိုကအမြဲတမ်းအချိန်ဆွဲနဲ့ကိုယ့်ရဲ့ရှိမှန်းချက်ကဘယ်တော့မှပြည့်လာမှာမဟုတ်တော့ဘူးခုဆိုရင် smart goals မှာပါတဲ့ smart ကအဓိပ္ပာယ်တစ်ခုချင်းစီကိုသိသွားပြီဆိုတော့ဒီအဓိပ္ပာယ်တွေကိုဥပမာနဲ့တစ်စင်းထပ်ပြီးတော့ရှင်းပြပေးမယ်နော် smart ရဲ့ပထမဆုံး word က as specific သူကကြတော့တိကျသေးချာမှုရှိတဲ့ရည်မှန်းချက်ကိုထားရမယ်အဲ့ဒါမှသူ့ကိုရရှိဖို့အတွက်ဘာတွေလုပ်ဆောင်ရမလဲဆိုတာကိုကျမတို့အနေနဲ့ရှင်းရှင်းလင်းလင်းသိနိုင်မယ်သူ့ကိုဥပမာပေးရမယ်ဆိုရင်တော့ရှစ်နှစ်မှာငွေပိုလိုချင်တယ်အဲ့ဒါဆိုရင်တိကျမှုမရှိတဲ့အတွက်ဒီလိုမျိုးလုပ်မယ်ဆိုရင်မှားတယ်အဲ့ဒီအစားလာမယ့်ဒီဇင်ဘာ31ရက်နေ့2023မှာတစ်နှစ်ကိုဝင်ငွေဒေါ်လာ3သိန်းရကျင်တယ်ဒီလိုဆိုလို့ရှိရင်တော့ဒီ specific ဖြစ်တယ်ပိုပြီးတိကျတယ်လို့ပြောလို့ရတယ်ဒုတိယစလုံးကကြတော့ measurable ကိုချမှတ်ထားတဲ့ရည်မှန်းချက်ကိုတိုင်းတာနိုင်ရမယ်ဒါမှကိုကအောင်မြင်မှုရှိမရှိကိုယ့်ရဲ့တိုးတက်မှုရှိမရှိကိုသိနိုင်မယ်အရှိမပေးထားတဲ့ဥပမာအတိုင်းပြောရမယ်ဆိုရင်တစ်နှစ်ကိုဒေါ်လာ3သိန်းဝင်ငွေရှိဖို့အတွက်ကိုတစ်လကိုဒေါ်လာ8000ကျော်နဲ့3လနေလို့ရှိရင်တစ်ခွာတန်းမှာဒေါ်လာ2000ကျွဲအနည်းဆုံးဝင်ငွေရှိရမယ်အဲ့ဒါဆိုရင်တော့ကျမတို့ကဒီနှစ်ကုန်တဲ့အချိန်ကိုမရောက်ခင်မှာလေတစ်လချင်းစီမှာကိုယ့်ရဲ့ progress ကိုတိုင်းတာနိုင်မယ်3လတစ်ခါနေလို့ရှိရင်လေကိုယ့်ရဲ့ progress ကိုထပ်ပြီးတော့တိုင်းတာနိုင်မယ်တတိယစလုံးကကြတော့ actionable A သူကကြတော့ကိုယ့်ရဲ့ရည်မှန်းချက်ကိုအကောင့်ထဲပေါ်နိုင်ဖို့အတွက်လိုက်ပြီးတော့လှုပ်ဆောင်ရမယ်လှုပ်ဆောင်ချက်တွေ action တွေကိုချမှတ်နိုင်ရမယ်ဥပမာပေးရမယ်ဆိုရင်အခုကိုယ့်ရဲ့လက်ရှိအလုပ်ကတစ်လကိုဒေါ်လာ4000ဝင်နေဆိုရင်နောက်ထပ်ဒေါ်လာ4000ကိုဘယ်ကနေရှာရမလဲအချိန်ပိုဝင်ငွေရရှိအောင်လုပ်မလားနောက်ထပ်အလုပ်တစ်ခုကို part time job လုပ်မလားဒါမှမဟုတ်လို့ရှိရင် side business အနေနဲ့လုပ်မလားအစရှိသဖြင့်ကိုယ့်ရဲ့ goals ကိုရရှိနိုင်ဖို့အတွက်လှုပ်ဆောင်ချက်ကိုချမှတ်နိုင်ရမယ် smart goals ရဲ့နံပါတ်4စလုံးကကြတော့ R realistic ပါကိုက goals ကိုသတ်မှတ်တဲ့အခါမှာလက်တွေ့ကြဖို့လည်းလိုပါတယ်ကိုယ်တိုင်ကလည်းဖြစ်အောင်လုပ်နိုင်နေဆိုတဲ့ယုံကြည်ချက်ရှိရမယ်ကိုကအခုလက်ရှိကိုတစ်လကိုဒေါ်လာ4000ဝင်ငွေပဲရှိတာကိုတစ်လကို2000လောက်ရှာမယ်ဆိုပြီးတော့အရင်ကြီးလက်တွေ့မဆန်လို့မရဘူးမဖြစ်နိုင်တာတော့မဟုတ်ဘူးเนาะဖြစ်ဖို့အရင်ခက်တယ်ဆိုလို့ရှိရင်ဒီ goals ကိုသတ်မှတ်တဲ့လူအတွက်လည်းဝင်တော့ဝင်ဖို့ဖြစ်နိုင်တယ်အဲ့ဒါကြောင့်မလို့ကိုလုံနိုင်တဲ့ပမာဏထဲရပဲကိုယ့်ရဲ့ရည်မှန်းချက်ကိုချသင့်ပါတယ်နောက်ဆုံးစလုံးကကြတော့ T time bound လို့ခေါ်တယ်သူကကြတော့အရေးကြီးဆုံးပဲကျမတို့တွေ goals သတ်မှတ်တဲ့အခါမှာအချိန်နဲ့အမြဲတမ်းတွဲပြီးတော့သတ်မှတ်ရမှာဘယ်အချိန်မှာကိုယ့်ရဲ့ရည်မှန်းချက်ကိုပြည့်အောင်လုပ်မလဲဆိုတာကိုသတ်မှတ်ရတာပါနှစ်ကုန်ရင်ဒီဇင်ဘာ31ရက်နေ့မှာဒေါ်လာ3သိန်းရှာမယ်ဆိုတာထက်လတိုင်းမှာဝင်ငွေ8000ရအောင်ရှာနိုင်မယ်ဆိုရင်နှစ်ကုန်တဲ့အခါမှာကိုသတ်မှတ်ထားတဲ့ဒေါ်လာ3သိန်းကိုပြည့်သွားမှာပါsmart goals ရဲ့အသေးစိတ်ကိုသိသွားပြီဆိုတော့ဒီ smart goals ကိုအသုံးပြုပြီးတော့ကျမတို့ရဲ့ရည်မှန်းချက်တွေကိုဘယ်လိုသတ်မှတ်နိုင်သလဲဆိုတာကိုဥပမာတွေနဲ့ရှင်းပြပေးမယ်အဲ့တော့ပထမဆုံးကိုကဝင်ငွေ goals ကိုသတ်မှတ်ခြင်းနဲ့ဆိုလို့ရှိရင်တစ်လကိုဝင်ငွေဒေါ်လာ8000ရအောင်လို့ဒုတိယအလုပ်တစ်ခုကို Saturday ဒါမှမဟုတ်ရင် Sunday ပိတ်ရက်တွေမှာရှာပြီးလုပ်မယ်နှစ်ကုန်လို့ရှိရင်ဝင်ငွေတစ်နှစ်ဝင်ငွေစုစုပေါင်း3သိန်းရှိရမယ်ဒါဆိုရင်ကိုယ့်ရဲ့ဒီဝင်ငွေ goals ကိုသတ်မှတ်တာပါနောက်ဒုတိယ goals အနေနဲ့ကိုကအိမ်ဝယ်ဖို့အတွက်ငွေစုချင်နေဆိုရင်တ
တလကိုဒေါ်လာ3000စုမယ်အပြင်မှာထွက်စားတာကိုတလတစ်ခါပဲစားပြီးတော့ကျန်တာကိုအိမ်မှာပဲချက်ပြုတ်စားမယ်မလိုအပ်တဲ့အသုံးဆောင်တွေကိုဒီနှစ်လုံးဝမဝယ်ဘဲနဲ့တလကိုဒေါ်လာ3000စုထားပြီးတော့နှစ်ကုန်လို့ရှိရင်အိမ်ဝယ်ဖို့အတွက်down payment ဒေါ်လာ36,000အကောင့်ထဲမှာရှိရမယ်ဒါကတော့ကိုအိမ်ဝယ်ဖို့ငွေစုချင်နေဆိုရင် smart goals ကိုအဲ့လိုမျိုးသတ်မှတ်လို့ရတယ် New Year resolution က weight ကျချင်နေဆိုရင်သူ့ကို smart goals နဲ့သတ်မှတ်တဲ့အခါမှာတရက်ခြားတစ်ခါတစ်နေ့ကိုတစ်နာရီမိနစ်တိုင်းလက်ကျင့်ခန်းလုပ်မယ်အစားအသောက်ကိုလည်းသတ်မှတ်ထားတာပဲစားပြီးတော့ပထမလမှာ9ပေါင်ကျရမယ်နောက်ပိုင်းတစ်လကို3ပေါင်ကျပြီးတော့3လအတွင်းမှာ10ပေါင်ကျရမယ်နောက် goals တစ်ခုကတော့ကိုက realtor ဖြစ်ချင်တယ် real estate license စာမွေးကိုအောင်ကျင်နေဆိုရင်သူ့ကို smart goals နဲ့သတ်မှတ်တဲ့အခါမှာ real estate license စာမေးပွဲအောင်ဖို့အတွက်တစ်နေ့ကို2နာရီစာဖတ်ပြီးတော့6လအတွင်းမှာစာမေးပွဲဖြေပြီးတော့ realtor license ရရမယ်ဒါက smart goals ကိုအသုံးပြုပြီးတော့ဘယ်လိုမျိုးကိုယ့်ရဲ့ရည်မှန်းချက်ပန်းနိုင်တွေကိုဖန်တီးလို့ရလဲဆိုတာကိုဥပမာပေးထားတာပါဒါလို့ဆိုရင်တော့ဒီ smart goals ကိုဘယ်လိုမျိုးသတ်မှတ်ရမလဲဆိုတာကိုသိပြီထင်ပါတယ်အဲ့တော့ကိုယ့်ရဲ့ goals ကိုသတ်မှတ်ခြင်းကအရေးကြီးတယ်လို့မျိုးဒီရည်မှန်းချက်ကိုအောင်မြင်အောင်လို့လုပ်တဲ့အခါမှာလေတတိထားမဲ့ချက်တွေရှိတယ်အရေးကြီးဆုံးကမဖြစ်မနေလုပ်မယ်ဆိုတဲ့စိတ်နဲ့ကြိုးစားပါတကယ်လို့ကိုကကြိုးစားပေမဲ့လည်းအကြောင်းကြောင့်ကံမကောင်းလို့ကိုဖြစ်ချင်တဲ့အရာကိုဒီနှစ်မှာမဖြစ်လာဘူးဆိုရင်လေကိုရန်ကြီးအပြစ်မတင်ပါနဲ့နောက်တစ်ခါထပ်ပြီးတော့ကြိုးစားလို့ရတယ်ဒီနှစ်မှာကိုကရည်မှန်းထားပြီးမယ်ကျန်းမာရေးကြောင့်မိသားစုအခြေအနေကြောင့်ဒီ goals ကိုမရဘူးဆိုရင်လေဒါနောက်နှစ်မှာပြန်ပြီးတော့ကြိုးစားလို့ရတယ်ဆုံးဖြတ်ချက်ကိုအရင်ချပြီးတော့အဲ့ဒီဆုံးဖြတ်ချက်ကိုရောက်အောင်လို့ပုံမှန်လှုပ်ဆောင်သွားလို့ရှိရင်ကျမတို့တွေလူချင်းနဲ့ရည်မှန်းချက်ပန်းနိုင်ကိုရရှိမှသိကြပါတယ်နောက်ထပ်သတိထားမှာကအဲ့လို goal ဆက်ပြီးသွားလို့ရှိရင်ဒီအတိုင်းပဲထားလို့မရဘူးသူ့ကိုအမြဲတမ်းကိုယ့်ရဲ့ goals ကို review ပြန်လုပ်ရမယ်အဲ့တော့3လတစ်ခါ6လတစ်ခါ review session ထားကိုသတ်မှတ်ထားတဲ့ဒီ goals 3လစာ quarterly goal ကိုကမပြည့်ဘူးဆိုလို့ရှိရင်နောက် quarter မှာဘယ်လိုမျိုး improvement တွေလုပ်မလဲစရှိသဖြင့်တစ်နှစ်ပတ်လုံးမှာကိုကတောက်လျှောက်ကိုယ့်ရဲ့ goals ကိုစောင့်ကြည့်သွားဖို့လည်းလိုပါတယ်နှစ်ကုန်တဲ့အခါကြားလို့ရှိရင်လေ yearly annual review ပုံစံမျိုးလုပ်ပြီးတော့ဒီနှစ်အတွင်းမှာကိုသတ်မှတ်တဲ့ကိုတကယ်ပဲရရှိနိုင်သလားဆိုတာကိုပြန်ပြီးတော့ performance review လုပ်ပေးဖို့လိုတယ်။အဲကြတော့အခုလိုမျိုး smart goals ကိုသတ်မှတ်တဲ့အခါမှာကိုတယောက်တည်းလုပ်နေရထက်ဆိုင်ရင်ကိုရဲ့မိသားစုကိုလေးစားရတဲ့မိတ်ဆွေပုဂ္ဂိုလ်တွေကိုကိုရည်မှန်းချက်ကိုအသိပေးပြီးတော့လှုပ်ဆောင်ခြင်းကပို့ပြီးတော့အောင်မြင်နိုင်တယ်။ကိုမှအဲ့လိုမျိုး accountability လုပ်ပေးမယ်ဆွေမျိုးမိသားစု partner မရှိဘူးဆိုလို့ရှိရင်လေကျမကလုပ်ပေးနိုင်ပါတယ်။ဒီဗီဒီယိုရဲ့အောက်မှာကိုရဲ့ goals တွေကိုရေးသွားပြီးတော့ခုလာမယ့်2023မှာဒီ goals တွေတကယ်အမှန်တကယ်ဖြစ်လာမလားဆိုတာကိုကျမနဲ့အတူတူစောင့်ကြည့်လို့ရတယ်။ဒါကတော့ခု2022အတွက်ကျမရဲ့နောက်ဆုံးဗီဒီယိုပါ။အဲ့ဒါကြောင့်မလို့ဒီနေရာနေမှာကျမရဲ့ page ကိုအားပေးကြတဲ့မိတ်ဆွေတွေအကုန်လုံးကိုကျေးဇူးတင်တယ်လို့ပြောချင်တယ်။အခုဒီ2022တစ်နှစ်လုံးမှာရောဟိုးအရှိနှစ်တွေကတည်းကပါကျမရဲ့ page ကိုအားပေးခဲ့တဲ့အတွက်အားလုံးကိုလှလိုက်လဲကျေးဇူးတင်တယ်။နောက်ပြီးတော့အားလုံးနဲ့မိတ်ဆွေဖြစ်ခွင့်ရတယ်။ကူညီခွင့်ရတဲ့အတွက်လည်းရမ်းဝမ်းသာတယ်။ခုလာမယ့်2023ညရင်လည်းဒီထက်ပိုပြီးတော့ကောင်းတဲ့အစီအစဉ်အသစ်တွေကိုစီစဉ်ထားတဲ့အတွက်ဆက်လက်ပြီးတော့အားပေးပါအောင်လို့အားလုံးကျေးဇူးအများကြီးတင်ပါတယ်။နောက်နှစ်ကျရင်ပြန်တွေ့မယ်နော်။